ဒီအသက်ရှူလမ်းကြောင်းဆိုင်တဲ့ယောဂါဆိုတော့ဟိုအသက်ရှူကြက်တာတို့ဘာလို့ရောဘလောက်ဆူဆူဝါးဝါးခံခဲ့ရပါလဲအစာပိုင်းငွားအသက်မရှူနိုင်တော့တလို့ဖြစ်လာအရင်ကြက်လာတာဘာသူသဖြင့်ဒီပါနေရအောက်ပိုင်းတောက်လျှောက်အရင်နာပြီးရောလို့မျိုးလုံးဝဘူးဆောင်လာဖြစ်တော့မချောင်းနဲ့ဆူတယ်အောင်နေရတုံးရင်တော့ချောင်းဆူပြီးတော့မှတော်တော်အသက်ရှူကြက်လာတာခန္ဓာကိုယ်တော့လုံးဝကိုက်ခဲရမှအရင်ကျေယူကိုက်တာနဲ့လုံးဝမတူဘူးသူကခြေထောက်တည်းပြုတ်ထွက်သွားပြီးတော့အဲ့လိုမျိုးချွိုင်းနေမှတော့ထိုးပြီးတော့နာတာလည်းအဆိုးဆုံးမှမရေကောင်းဖြစ်တယ်လို့ပဲအခုရောနေရတာဘယ်လိုနေလဲအခုကလေဟိုစတတတတော်လေးကိုတတ်တာပေါ့နော်ဟိုဒါမဲ့တေဟူဖျားရှိနေတယ်မယ်တော့ပြီးတော့အစာလည်းသိမ့်မစားနိုင်ဘူးပေါ့နော်အခုနေမကောင်းတာက COVID-19 ဖြစ်တယ်ဆိုတာဘယ်လိုလုပ်သိပါလဲအဲ့ဒီမှာသူတို့ဒီအရေးပေါ်တတိလစ်တလုံးဖြစ်သွားတော့အဲ့မှာ emergency service လာတဲ့အချိန်မှာလာတဲ့ခါမှာသူတို့ကလည်းတေချာ test လုပ်တယ်လေတေချာတယ်ဆိုပြီးတော့ EMS ကိုတန်းပို့တာပေါ့နော် COVID ဌာနကိုရောက်သွားတာပေါ့နော်အဲ့ဒီ COVID ကိုကုတဲ့ဌာနကိုရောက်တော့ရောက်ရောက်ချင်းသူတို့ဘာတွေလုပ်ပေးပါလဲရရချင်းလာတော့အမဘလက်ပရက်ရှာတအားကျသွားတဲ့ခါကျတော့တခါလေဟိုစာ trip chain တဲ့နောက်ဆောင်းနေတိတိတယောက်ပဲလာပြီးတော့စစ်စင်းပေါ့နော်အဆုပ်ကလည်းတို့တမန်လေးရိုက်ကြအကုန်လုံးတဲ့ ventilator ပေါ်တင်ပါသေးလား ventilator ပေါ်မတင်ဘူးဘာလို့လဲဆိုတော့အမကြိုတင်ပြီးတော့ဒီဟိုစာ restore ပထမဆုံးစာ trip chain မှာကြိုပြီးတော့ကိုကတရားဖြစ်မှာဆိုလို့အများအားတတိနဲ့လေကိုဟောက်ကူအများအားကြိုတင်ပြီးကောက်ဝဲထားတဲ့အတွက်ကြောင့်လေဟိုအသက်ရှူရင်းဆောင်ကကြိုတင်ပြီးတော့ကောင်းနေတာပေါ့နော်အဲ့ဒီအတွက်တော့ခံတာရောလားမသိဘူးဟုတ်ကဲ့ COVID-19 test လုပ်တဲ့ဟာလေးကိုနည်းနည်းသိချင်လို့လေအိမ်မာတွေကလုပ်တာလားဟိုဆေးရုံရောက်မှလုပ်တာလားအိမ်မာလုပ်တာပြောရမယ်ဆိုသူတို့ဆက်နဲ့ဖောက်တယ်အမားကနည်းနည်းတတိယလိချင်းတလို့လို့ဖြစ်နေတယ်ပေါ့နော်ဟိုစအမျိုးသားတော့ရှိတယ်အဲ့ဒီမှာ emergency ကလာတဲ့အချိန်မှာမခေါင်းလဲပိုက်ထဲတော့လက်ကူလဲလို့ဖောက်ပြီးတော့လုပ်တယ်။ကျွန်တော်တော့ကိုကတော်တော်လေးကိုမူးနောက်နေတဲ့ဆိုတော့တေချာဘာလို့လုံးမမသိဘူး။ဒီမှာပြောနေကြတာဓာတ်ခွဲစမ်းသပ်ဖို့ swab တွေနမူနာယူတဲ့အခါမှာလူတိုင်းကိုမယူဘူးဆိုပြီးတော့ဝေဖန်နေကြတယ်လေ။ဟိုအစ်စ်ခံရတယ်ဆိုတာကိုကလေကိုကတော်တော်ကံကောင်းတာပေါ့ဓာတ်ခွဲကိုနမူနာယူတော့ကောဘယ်လိုမျိုးယူပါလဲဒီပါဇက်သေးကိုအာခေါင်ထဲကိုယူတာလားဘယ်လိုယူပါလဲသူတို့ကမဟုတ်ဘူးစင်တန်နေကို mainly သူတို့ကကြည့်ပြီးတော့ဟိုမောက်ဝင်ထဲထဲမှာသူတို့လှုပ်တယ်ဟိုရောက်တဲ့အချိန်မှာဟိုမောက်မျက်စိမိတ်ထားပြီး trip ချိတ်ထားတဲ့အချိန်မှာတော်တော်လေးမမင်းမသိဘူးစင်းမဲတယောက်နှစ်ယောက်သုံးယောက်မြောက်တဲ့အချိန်ကြတော့မှကိုကရရရောဟိုကဖြစ်တာမဟုတ်ဘူး cover နည်းနည်းပြန်ဖြစ်တဲ့သဘောမျိုးဖြစ်နေတာပုံပုံနည်းနည်းပြောရအောင် covid 19 infection ဆိုပြီးတော့သူတို့တီးတာအဲ့လိုခွဲထားတဲ့နေရာလေးရှိရနေရာအသစ်ဆေးရုံမှာအကန့်အကန့်လေးနေထားတဲ့လူနာတွေအကန့်အကန့်နဲ့ထားတဲ့ခြေထောက်မှာကိုယ်ကိုတက်တက်နဲ့မှထားတယ်နောက်ပြီးတော့မှ trolley ပေါ်တင်ပြီးတော့ပေါ့နော်တိတိချာချာဆောင်းမနေခင်ဗျားဒီရဲ့သူ consultation လုပ်ကြပြီးမှတယောက်ပြီးတယောက်လာကြည့်ကြပြီးတော့မှ check up လုပ်ပါတယ်။ဆေးရုံမှာဘယ်လောက်ကြာကြာတက်လိုက်ရပါလဲ။ဘယ်နှက်ကနေတရက်လောက်ပေါ့တက်လိုက်ရတဲ့အရေးပုံမနော်။ကိုကအသက်ရှူလမ်းကြောင်းမပိတ်တဲ့အခါကျတော့သူလည်းဟုံးစားပေါ့နော်။ကိုကလည်းဌာနမှာပါဆက်လုပ်ပြရမလဲပြောတယ်နောက်ပြီးတော့ကဲရေးအသက်ရှူလမ်းကြောင်းထပ်ပြီးတော့အသက်ရှင်ရောအောင်ဖြစ်လာပြီဆိုရင်တော့ check-in ဖုန်းဆက်ဖို့အတွက်လည်း instruction ပေးပါတယ်။ဒီဆေးရုံကနေဆင်းလာပြီဆိုတော့ဟိုကိုကဒီ COVID-19 ဖြစ်တာသိကြတယ်ဆိုလို့ရှိရင်အဲ့ဒီအိမ်မှာရှိတဲ့မိသားစုတွေကိုမကူးဖို့ဆိုပြီးတော့သူတို့ဘာတွေများညွှန်ကြားလိုက်တာရှိပါလဲ။သူတို့ကအဲ့ဒါငကိုရဲ့တော့ဟိုစာ isolation လုပ်ခိုင်းထားပြီးသားဆိုတော့ instruction ကရှိပြီးသားပေါ့နော်။အခုလည်းပဲအိမ်မှာမိသားစုဝင်တွေကိုတီချာပေါ့နော်ဘုရားသူမဲပုံမှာကိုအခန်းနဲ့ကိုနေချတယ်ပေါ့နော်မောင်မကဟိုငိုရုံးကတော့ကိုတေးသေးချာချာကြိုတင်ကာကွယ်မှုတွေရောဘလို့လုပ်ခဲ့ပါလဲတတိယနေ့စကြတဲ့ကဆိုရင်တော့လက်ကိုတေးချာဆေးတယ်နောက်ပြီးတော့ငိုရင်းအဟိ
လူစုလူမျိုးရှောင်မဲ့ပြောက်လို့လိုအပ်တဲ့နေရာတော့ပဲတွားခဲ့တာပါ။တွားခဲ့တဲ့တန်းလာနဲ့ဘယ်ကနေဘလို့ကူးမှမတည်ဘူးနော်။ဆေးရုံမရောက်ခင်ရောဘယ်နှစ်ရက်လောက်နေမကောင်းဖြစ်နေပါလဲအိမ်မှာ။အိမ်မှာ၈ရက်လောက်ရှိပြီ။အစားရောအေယူတာမန်ပေါ့နော်ဒီအမသွေးလေးဆင်းတဲ့ bleeding ရှိရောလေ bleeding ဖြစ်တော့အေယူပဲထင်တာပေါ့နော်ဒါပေမဲ့ symptom တွေအကုန်လုံးကခူးစက်19ရဲ့ symptom တွေအကုန်လုံးဖြစ်နေရောဒီပတိလက်တဲ့အချိန်ကျမှပဲ emergency ကိုလှမ်းခေါ်လိုက်တာပေါ့နော်ဟိုခူးစိုက်တဲ့ကြားထဲကတော့ဒီလိုဖြစ်တယ်ဆိုတော့လေလူတိုင်းလူတိုင်းပေါ့နော်ဒီ covid 19မဖြစ်အောင်လို့ဘလောက်အထူးခူးစိုက်ဖို့လိုတယ်လို့ပြောနိုင်ပါလေအဓိကတော့ဘယ် chain ပဲနေမှာဟိုကူးနိုင်မလဲဆိုတော့မသိနိုင်တဲ့အတွက်ကြောင့်ပေါ့နော်ဖြစ်နိုင်တော့လူစုလူတွေကိုအများဆုံးရှာမှာလို့နောက်ပြီးတော့ထပ်နိုင်တဲ့လောက်ပေါ့နော်ချမ်းနဲ့စိတ်မဲချမ်းနဲ့ဆိုတာနဲ့ချက်ချင်းမဲဟိုဂရုစိုက်ကူလူပဲပေါ့နော်